အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်ပြီးတော့လေ့လာမယ်အဲ့တော့ daily cash report ပြီးတော့ကျွန်တော် petty cash book သမားတယ်သူ့အတွက်เนาะသူ report ကြည့်ဖို့အတွက်လိုအပ်တယ်အဲ့တော့ petty cash အတွက်လည်းကျွန်တော်တို့ကเนาะ report တစ်ခုလုပ်မယ်အဲ့တော့လုပ်မယ်ဆိုတော့အဲ့ကောင်ကလည်းเนาะရှေ့က daily cash report လို့ပဲကျွန်တော်တို့က data တွေကနေမှ new query from တွေပဲ from Excel workbook ပေါ့เนาะပြီးတော့ခုနကတော့ကျွန်တော်ရှိရ folder web file လမ်းကြောင်းလေးကနေကျွန်တော်ကခုနကเนาะ main database လေးကို import လုပ်မယ်အဲ့ဒီကနေမှကျွန်တော်ဘာယူမလဲဆိုတာသိရနော်ကျွန်တော်တို့ January ledger ကိုဆွဲပြီးတော့ယူမယ်ဟုတ်ပြီ January ledger ကိုဆွဲပြီးယူမယ်အဲ့တော့သူ့ကိုလည်းကျွန်တော်ကနော်တခါတည်း table လေးစောက်လိုက်မယ်အဲ့တော့ name လေးပါတခါတည်းချိန်လိုက်မယ်နော် G N E R E January L E D G E January ledger ဒီကောင်က petty ledger နော် P D Y petty L E D G E petty ledgerကောင်က rename PETTY petty CSA cash BOK ပေါ့နော် petty cash ပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ကဒီ channel ledger နဲ့ ပိုင်မော table လေးစောင့်မယ်နော် new ခေါ်လိုက်မယ်ဒီ query လေးတွေပိတ်လိုက်မယ်အဲ့တော့ဒါကတော့ထပ်ခါစောင့်နေတော့နော်အားလုံးမှတ်မိမယ်ထင်တယ် invoice name description debit credit เนาะဒီမှာ count ขึ้นနေတာလေးတွေရှိတယ် count ขึ้นနေတဲ့ဟာလေးတွေကိုကျွန်တော်ကเนาะ sum ဆိုပြီးတော့ချိန်မယ်တခါတည်းပြီးတော့ number format ကိုပါချိန်လိုက်မယ် account တွေကเนาะ okay အဲ့ဒါပြီးရင်ဟောဒါကြီးက balance တွေเนาะ balance မဟုတ်ဘူးကျွန်တော်လိုချင်တော့ credit sum လို့ချိန်လိုက်မယ် number format ကို account လေးထားလိုက်မယ် symbol ကို none ထားလိုက်ဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်တို့လုပ်နေကြအတိုင်းပဲ design တွေကနေမှကျွန်တော်တို့က tabular form လုပ်မယ်ပြီးတော့ repeat label item do not show subtotal เนาะပြီးတော့ off grand total လည်းလုပ်မယ်ပြီးတော့ analysis ထဲကเนาะဒီက button လေးတွေပိတ်မယ်ပြီးတော့ design တွေကနေမှကျွန်တော်ချိန်လိုက်မယ် style လေးကို table style လေးချိန်မယ် okay ရပြီဟုတ်ပြီဒီကောင်တွေကလည်းเนาะ petty cash ဆိုတော့ဒီကောင်ကို in လို့လုပ်လိုက်မယ်ဒီကောင်ကို OUT အောက်ဆိုပြီးတော့လုပ်လိုက်မယ်เนาะအဲ့တော့ဒီဘက်ကပိုင်ပေါ့ field လေးကိုတော့ပိတ်လိုက်တော့မယ်เนาะပြီးတော့မှကျွန်တော် row လေးတွေ insert လုပ်လိုက်မယ်ပြီးတော့ right click လေးထောက်လိုက်မယ်เนาะပိုင်ပေါ့ table optionမှာ auto fit auto column within or update ဆိုတာလေးကိုကျွန်တော် ticket လေးဖယ်လိုက်မယ်ဟုတ်ပြီအဲ့တော့ equal sum sum ဒီကောင်ဘလောက်လဲဘလောက်ကစ E7 ဒီကောင်က E7 စတယ် E7 is to เนาะ E 1000ဆိုပြီးတော့ကျွန်တော်ကပေါင်းလိုက်မယ်ပြီးရင် auto fill နဲ့ဆွဲမယ်ပြီးတော့ကျွန်တော်သိချင်တာကကျွန်တော်ကဘာပဲသိချင်တာဆို petty cash ပဲသိချင်လို့ petty cash ကိုပဲเนาะ filter ထားလိုက်မယ်ဟုတ်ကဲ့เนาะ petty cash ကို filter ထားလိုက်မယ်ဒါဆိုတာငွေဝင်တာပေါ့เนาะ internet transfer ဟိုဘက်ကနေငွေဝင်လာတယ်အဲ့တော့ဒီမှာဘာလုပ်မလဲဆိုတော့ထားပါတော့ open ဒီ OBENING open the CLOS closingဟုတ်ပြီအဲ့တော့ open ဒီရှာမယ် equal sum sum ifs s ပါတဲ့ကောင်လေးနဲ့ summary ကဘယ်ဟာလဲဆိုတော့ January ledger เนาะ balance ကော်မအဲ့တော့ main အကောက်ကဘာနဲ့တူမလဲ main အကောက်ကကျွန်တော်တို့က filter နဲ့တူမယ်เนาะ main အကောက်ကဒီ filter လေးနဲ့တူမယ်ကော်မအဲ့ဒါပြီးတော့ဘာရှိလဲကျွန်တော်တို့ date เนาะ date column လေးရှိတယ် date column အဲ့ကောင်ကကော်မဘာထွက်ရမှာလဲဆိုတော့သူက less than เนาะငယ်ရမယ် and လေးနဲ့ဆက်မယ်ဘယ်နေ့ထက်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ report ရဲ့ဒီဟာ date နဲ့เนาะငယ်ရမယ် okay enter လေးခေါက်လိုက်မယ်ပြီးတော့မှ close ရှာမယ် equal open ဒီ about in minus out okay ဒါဆိုရင် close ရပြီเนาะတခါဒါလေးကို select မှတ်ပြီးတော့ကျွန်တော်က insert title လေးထည့်လိုက်မယ် date เนาะဒီမှာ month ဆိုတဲ့ဟာလေးပေါ်နေတာရှိတယ် date ဆိုလုပ်လိုက်မယ် okay ဒီဘက် bay လေးမှာထားလိုက်မယ်ပြီးတော့မှ group တွေကနေမှကျွန်တော်က grid line လေးတွေဖယ်လိုက်မယ်ဟုတ်ပြီဒီကောင်က DAILY daily PETTY petty
get IPORD report ပေါ့နော် daily practical report ဆိုပြီးတော့ကျွန်တော်ကဒီဘက်မှာလုပ်လိုက် control V အဲ့တော့ဒီ format design လေးကတော့မိမိကြိုက်တယ်လို့ကျွန်တော်တို့ဒါ fan တီးလို့ရတယ်เนาะဒါကိုစိတ်ကူးရှိရရှိလောက်တာ color လေးသုံးပြီးတော့လုပ်လို့ရတယ်ဟုတ်ပြီသူကလည်းခုနလိုပဲเนาะကျွန်တော်တို့ကဒီမှာစင်းသွင်းလိုက်ရတဲ့ auto ဒီကောင်တော့เนาะကျွန်တော်တို့က refresh လုပ်ပြီး report ကြည့်လို့ရမှာမဟုတ်ဘူးဒီမှာ practical မှာစင်းသွင်းပြီးတယ်ဆိုလို့ရှိရင်တော့เนาะကျွန်တော်တို့က practice ledger ကို refresh လုပ်ပင်စေ့ပြီးတော့မှဟိုဘက် main data ဘေးကเนาะ main channel ledger ဟာကိုလည်းတစ်ဖက်လူက refresh လုပ်ပြီးစေ့ပြီးမှကျွန်တော်တို့ကဒီက channel ledger ကိုလာပြီးတော့ update လုပ်ပြီးမှကျွန်တော်တို့ရဲ့ daily report ကိုကြည့်လို့ရမယ်เนาะအဲ့ဒါလေးတစ်ခုတော့ရှိတယ်ဒါပါလို့တစ်ခုနဲ့တစ်ခုချိတ်ဆက်ထားဆိုလေ network တွေเนาะ network ထဲမှာချိတ်ဆက်ထားတာမို့လို့ပါ PETTY practical IPORD เนาะ practical report ဆိုပြီးတော့လုပ်လိုက်ဒါဘယ်လိုလဲ multi user သုံးလို့လွယ်အောင်လုပ်ထားတာမို့လို့เนาะအဲ့ဒါကြောင့်နည်းနည်းအဲ့ဒီဟာလေးတော့ရှိတယ်ကျွန်တော် refresh လုပ်ရတဲ့အပိုင်းလေးတော့ရှိတာပေါ့ဟုတ်ကဲ့ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ practical report နဲ့ပတ်သက်ပြီးတော့လည်းပြီးသွားပါပြီအဲ့တော့နောက်သင်ခန်းစာမှာတွေ့ရလဲဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်